အာရခပြည်သူပြည်သားတို့တာလီဇောညစာဖားရှင်ပါရခိုင်တာကရိုက်1364ခု၌နေတော်လာဘရိတ်ကျော်ခနိုင်ရခရိုင်တာကရိုက်2022ခု၌ဒီဇင်ဘာလဆေးလရဗုဒ္ဓဟူးနေ့အာရကပြည်ဆိုင်မီဒီယာ၏ညစာဘာသတောင်းအစီအစဉ်တွေကိုစားတောင်းထုံလွန်တောင်းစားပြီးလာဖို့ပြန်ဖိုက်ပါရီကျွန်တော်ကဒညာဦးပါဒီနေ့အစီအစဉ်ကိုအစီအစဉ်မို့ဖိုက်တောင်းဝယ်ယူတောင်းစားပြီးထားပါခင်တတော်တိကိုတော့ခါမဆန်တင်လို့နဲ့မရှောင်းတင်ညိုတို့ကပရပရပြီးထားပါရီဒီနေ့ညစာဘာနောက်တော်ကြရဖို့တတော်တိကကျောက်တော်မှာစိုက်ကြံကြေတလုံးကိုမြိုက်ထဲပိုက်ချဆော်ကနေပေါကွင်းမုံဖိုက်ပွားဆိုရတဲ့နော်တခါကျောက်တော်ပလာဝရီလန်ပရင်ဖွန့်ကလေးဆန်စီဝါနဲ့ကွန်ပစ်စစ်တချို့သေယူခွန်ကိုကန်သက်ထားဆိုရတဲ့နော်ရခိုင်မှာဝေါ်ခဲသမားတီနေပါလို့ဝေါ်အထွန်းလုံးကြဆောင်ဝေါ်စင်းလုံးတီမလွန်တာနေဆိုရတဲ့နော်အပောင်းဝန်ရခိုင်ပြည်သူဆောက်ကုံကဝန်ရမုံနေပါလာဆိုရတဲ့နော်ဒီနဲ့တခါစိုင်းဝန်ဇော်ဘကောက်ရင်ပရီတော့ပရီပါအာကစဲတတော်တီကိုလည်းတောင်းစားပြလာဖို့ဖိုက်ပါရီတာလီစွာညစာဖက်ရှိပါကျောက်တော်မှာစိုက်ကြောင်ကြေးကြလုံးကိုမြိုက်ထဲပိုက်ရှော့ကနေပေါက်ကွေးမုံဖရိုက်ပွဲဆိုတဲ့တရားနဲ့ဆိုင်ဆောင်ပါရယ်ကျောက်တော်မရောနဲ့ပိုက်သေးတဲ့ကွမှာအင်းနေဒီဆောင်ပါလာစီလီရယ်နေကစိုက်ကြောင်ကြေးကြလုံးကိုအရှိတယောက်ကမြိုက်ထဲကိုပိုက်ရှော့ကနေပေါက်ကွေးမုံဖရိုက်ပွဲကားရလို့သိရပါရယ်အင်းနေဒီဆောင်ပါလာစီလီရယ်နေမော်တာစင်နာရီလောက်ကပိုက်သေးတဲ့ကွကအရှိတယောက်ဆိုစိုင်းလဲနဲ့အကရွန်ကြောင်တခုဖရိုက်တယ်လဲနေကြေးကြလုံးကိုကာရာခါဆော့ကနေကလန်ဒါမလိုက်အတွန်းပိုက်ရှော့ခရဲခါပေါက်ကွေးမုံဖရိုက်ပွဲကားဆော့ဖရိုက်တယ်လို့သိရပါရယ်ရကျေအမျိုးအစစအေးဝိုက်တီလိုခေါ်တဲ့ဖာမာတလဲနဲ့တင်းနှဲမှာထဲပိုက်ရတဲ့လဲနဲ့တမျိုးဖရိုက်တယ်လို့သိရပါရယ်။ရပောက်ကွေးမွန်ကရော့တို့ကလူတူဦးတရားထိခိုက်တံရဆော်မျိုးမဟိခါလို့လည်းသိရပါရယ်။ရခိုင်ပြည်မျိုးနေတဲ့ရှုံမှာကွန်ကားရဲ့အိုဂက်စလာကစားလို့ရခိုင်တဲတို့အေးနေမြန်မာစိုက်တဲတို့ကြွပြန်တိုက်ပွဲတဲ့အတွန်းစိုက်ကြံလဲနဲ့ကြီးကြည်မိုက်တဲ့အမျိုးဘရာကြဟိုင်းနေစကောကျောက်တော်မျိုးနေအပါဝံမျိုးနေတဲ့ရှုံကဒေတာခံတွေမှာထိခိုက်သည်စမို့တဲ့ဟင်းနေစော်လေးဖိုက်ပါရယ်။အကောပိုင်ဆိုင်ကြံလဲနဲ့ပောက်ကွေးမော်တေကဒေတာကရခိုင်ပြည်သူတီထိခိုက်သီဆုံးမော်ဟင်းနေရတော့ရခိုင်တဲတော်အေကမြန်မာဆိုင်တဲ့တဲစကားရှာကားရနေရတီတိုက်ပွေဖရိုက်ပွေကားရနေရတီနဲ့မြန်မာဆိုင်တဲ့တဲစကားအနာတီကိုမလော်ခဲ့ဖို့ရခိုင်ပြည်သူတီကိုတိုက်တွန်းထားရလို့လည်းသိဟင်ရပါရီကြားတော်ဘလဲဝါရီလောင်ပလောင်ဖွားကလေးဆန်စီဝါနဲ့ကွန်ပြက်စီတချို့တည်ယူခွန်ကိုကောင်းတဲ့ထဆွေတရနဲ့ဆဲဆောင်ပါရီကြားတော်ဘလဲဝါရီလောင်ကောမြန်မာဆိုင်တဲ့ကပလောင်ဖွားပြီးကလေးဆန်စီဝါနဲ့ကွန်ပြားစီတချို့တည်ယူခွန်ကိုတို့ကလဲရင်ရေဆဲလဲကောင်းတဲ့ထောင်းတုံဖရိုက်တီလို့သိရပါရယ်မြန်မာစိုက်တဲ့နဲ့ရခိုင်တဲတို့အေတို့အပိုင်ရလဲပြီးရနောက်တုံးလာကြိုကပိုက်ထောက်ကရီကျောက်တော်ပလဲဝါရီလွန်ကိုဒီဆမလာသွယ်နေမှပြောင်းလို့ဖောင်းပြီးခါဆော်ဖရိုက်ပါရယ်ရောက်မယ်ပြောင်းဖောင်းပြီးထားကြတယ်ဒေတာကပေသူတဲ့အခေခံလို့အဲရှေတီဖရိုက်တီဆာစီဝါလောက်စားစီနဲ့ဆာလာရီတုံပြက်စီတီကိုတည်ယူခွန်ကိုတို့ကဆဲလဲကောင်းတဲ့ထောင်းဆော်ဖရိုက်တီလို့ဒေတာကဒီကပရိုဆိုထောက်စားလဲဖရိုက်ပါရယ်ရပါကွန်တေးကိုတည်ယူဖို့ဆိုကေရက်ကွယ်အောက်ရှော်ရီမွန်မြို့နယ်အောက်ရှော်ရီမွန်နဲ့မြို့နယ်စေပါတို့ကထောက်ခံစားနဲ့ပလန်ဝါကီဆိုင်မနာမှာစိုက်တဲ့ခမာရာနိုင်ရှိတ်ကိုတန်ရောင်တို့တောင်ပရာဗနာခွန်ပရိုရှဲတောက်ခံရရလို့လည်းသိရပါရယ်ခမာရာနိုင်ရှိတ်ကိုတန်ရောင်ကခွန်ပရိုရှဲရာမာရာသူတို့ခွန်ပရိုရဲ့အရှိမပိုင်မဲပီထောက်ရဲ့ဆဲလေနဲ့ကွန်တေးကိုတည်ယူခွန်ပရိုဆာဖရိုက်တေးလို့သိရပါရယ်ပလဲဝါမြို့နယ်အတွက်လိုအပ်ရခေခေါင်လူသုံးကုန်ပျက်စီးဒီကိုကြောက်တော်ပလဲဝါရီလွန်ကောကတဆကလေးရမ်ရကအတက်အဒီကတီယူနီယာဆော်ဖရိုက်ပီကေမြန်မာစိုက်တကအကိုပိုင်ကောင်တဲ့ထဆော်ကောဘလဲဝါမျိုးနဲ့အတွန်းကုန်စင်းနှုံတေးအစမတန်မရတဲနေပနာဒေတာမှာပြည်သူတွေအခက်အခဲကုန်နေရရလို့လည်းသိဟင်ရပါရယ်ရခိုင်မှာဝါခွဲသမတီနေပါလို့ဝါအထွေနှုံကြဆောင်ဝါစီနှုံတေးမရတဲနေဆိုတဲ့တောင်းကိုပရပရာပြပါမယ်ရခိုင်မှာအလောက်ကိုင်ရှော်ပါမကောပြပါထွဲခွဲရလူတင်မြဘရဆော်လွန်ခရီးမကောက်စာတေးကဝါခွဲသမတီနေလာလို့ဝါအထွေနှုံကြဆောင်နေပြီကေဝါစီနုံတီလေးမနောက်တန်းနေရလို့သိရပါရယ်ရခိုင်ဟင်းဝါအမျိုးစုံထွဲတဲ့ဒေတာတီဖရိုက်တီမရအုံမလို့နေနဲ့ဘူးတိတော်မလို့နေဒီမှာဝါခွဲသမတီနေလာလို့အခုပါဝါအထွဲနှုံကြဆောင်လာဆော့ဖရိုက်ပိုင်ဝါစီနုံတီလေးမနောက်တန်းနေဆော့ဖရိုက်တီလို့ဝါလုံးငန်းဆောင်တရားကပရိုဆိုထဆာလေးဖရိုက်ပါရယ်အရင်ကဝါခွဲရှိမှာဝါအလုံးရဲ့လေးသိန်းအထိခွဲနေကလေးလဲဟီမာတို့ကနှစ်သိန်းလားတော့ခွဲနေစကောအထွဲနှုံကြဆောင်နေဆော့ဖရိုက်တီလို့သိရပါရယ်ယာဘရန်ဝါစီနုံတီမလေးအရာ၌ဒီကစနေတော်ဝလုံးတရာကိုငွေကျန်းနှစ်သုံးခွေတာဟင်ခါစော်ကနေလက်ဟင်းသုံးသုံးခွေတည်းမနာတဲနေရဲ့ပိုင်စေတော်ဝလုံးတရာကိုငွေကျန်းနှစ်သုံးကြိုတည်းဟင်ခါစော်ကနေအခုလက်ဟင်းငွေကျန်းနှစ်သုံးခနိုင်ထုတ်တည်းမနာတဲနေစော်ဖရိုက်တီလို့သိရပါရယ်ရခိုင်မလက်ဟင်းဝါဒီကိုစိုက်ပြီးချုပ်စခန်းဒီမှာအမျိုးဆုံးအသုံးပြုနေစော်ဖရိုက်တီလို့လည်းသိဟင်ရပါရယ်ရခိုင်ပြည်သူစောက်ကုံငယ်ဝါရောင်မုံပိုနေလာဆွေတဲ့တောင်ကိုပရပရာပြပါမယ်ဒီကို2029နိုင်စောက်ရာတီအတွန်းရခိုင်ပြည်သူစောက်ကုံငယ်ဝါရောင်မုံစောအရာနိုင်တကတဲ့ဂဂုံနေပေါ်လာနေကပန်ဝဲကြောင့်ထင်းတဲ့ရဲအပွဲတေးပရိုဆိုရှယ်ရာတရားပါရီအရာနိုင်တကရခိုင်ပြည်အတွန်းသော
စောက်ကုန်ငယ်မျိုးဆိုင်ပေါ်ငါစင်နဲ့တရာကရောဝန်ရောက်ကျဆော်လေဟင်ခါခဲ့တယ်။ဒီကော2022ခုနှစ်မှာတော့ကမျိုးဆိုင်ပေါ်30နီးပါးရာဝန်ရောက်ကျဆော်ခါကောလဲသိရပါရယ်။ရန်သူစောက်ကုန်ငယ်တွေဝန်ရောက်နေပေါ်လာစောမှာငှက်ကျဆော်ပွဲနေရာရှော့ပေါ်စောရီထုံညံ့ညောင်းလာစောရာဒီအိုတို့ဖားပရံပရိုလေးစော်ဒီနဲ့ရခိုင်ပြည်မှာစောက်ကုန်ငယ်တွေကိုမဆမ်းမကောင်ဖုန်းစီတိုက်ပရိုဆာဒီကိုဖရယာစော်ဖရိုက်ဒီလိုတဘာဝပန်ဝန်ကြောင့်ထင်းထင်းရဲဆော်ရဲနေတဲ့လူတွေကထောက်ပြထားခဲ့ပါရယ်။စောက်ကုန်ငယ်တွေစောဆော်ရဒီကလာအတွန်းကပအီပိုက်ဒေတာဒီကပန်လီကောင်းလို့တောင်းနဲ့မလိုက်ဝကျုံးပေါ်ဒေတာဒီတို့ယာရီပရဝိတ်ကျက်စက်ကတဲ့ငယ်တီဖရိုက်ပြီးကေရခိုင်ပြည်မှာအနဝအမျိုးသားဥယျာရဲဖိုင်မဲထော်ရဲရသိတော်မျိုးနေနဲ့စိုက်တွေမျိုးနေတော့ကနန္တာကျုံးမှာဆော်ကောင်ငယ်တဲ့အမျိုးဆုံးလာတော့ခလုံးကဲစော်ဖရိုက်ဒီလို့လေးသိရပါရယ်။ရောင်းငယ်မျိုးစိုက်ဒီစောရခိုင်ပြည်တို့နိုဝင်ဘာလကနေဇန်နဝါရီလအတွန်းဝါရောက်ကျက်စက်လဲဟင်ခါပြီးကေဖေဖော်ဝါရီလရောက်တဲ့အခါမူလနေထရာဒေတာဒီတို့ပရောင်လို့ပြောင်းသွန်းလောက်ခဲ့တယ်လို့လေးသိရပါရယ်။ရောင်းငယ်တွေကိုဖောင်းစီတိုက်ဖက်စော်တီကရခိုင်ပြည်မှာရင်းညောင်းနှောင်းဝဲငယ်ဂရုကငယ်နှောက်တော်နှောင်းဝဲငယ်တွေအပါအဝဆောက်ဝငယ်အမြော်ပြမမြို့တလုံးနီမှာဖရိုင်လာနေကောပန်ဝါကြောင့်ထင်းသေးတဲ့အဖွဲစိုက်တန်ရာတင်ဟင်ရပါရီတာလီစွာညစာဖားရှိပါမြန်မာရေးဖေရှင်ဘုနောက်ထပ်ငောင်းနေလောက်ကြနေလို့အာဆီယံလေကြောင်းဥက္ကဋ္ဌဆိုလိုက်တဲ့တောင်းကိုပရပါပြပါမယ်မြန်မာရေးဖေရှင်နေဖို့တော့နောက်ထပ်ငောင်းနေလောက်ကြမောင်းနေလို့အာဆီယံလေးကျောင်းဥက္ကဋ္ဌကမ္ဘောဒီးယားဝန်ကြီးချုပ်ဟန်ဆိုင်ကပြောကြားခဲ့ပါတယ်။ဝန်ကြီးချုပ်ဟန်ဆိုင်ကမြန်မာ့ပြည်လျော်ဖိချောင်းနယ်ဘုအထွန်းနောက်ထပ်ငောင်းနယ်လောက်အရှင်ယူအားဖို့ဖရိုက်ပြီးကဖိချောင်းနယ်ရဲ့ဇာတူကိုမဆိုဖိချောင်းဖို့ဂရုပိုင်တောင်းကုန်နဲ့ကမ္ဘောဒီးယားအနေနဲ့အာဆီယံလေးကျောင်းဥက္ကဋ္ဌတန်တန်းလေးကွန်ဆုံကာနီဖရိုက်တဲ့တော့အထူးသတ်မှတ်နိုင်ခန့်ဝန်ကြီးပရက်ဆောင်ခွင့်လေးမြန်မာနိုင်ငံကိုနောက်ထပ်မလာရောက်နိုင်ကုန်ကိုဒီဇင်ဘာလဆင်းနေနေကဥရောပသမဂ္ဂအာဆီယံထိပ်သီးဆွေးနွေးပွဲတော့ရာဟိနေအရှင်ကမ္ဘောဒီးယားနိုင်ငံသားနှိုက်ထုံကျော်နဲ့တွေ့ဆုံခါကြမှာပရိုဆိုခါကြပါ။ရောင်ဘရောင်းအာဆီယံလေးကျောင်းဥက္ကဋ္ဌတာဝန်ယူရရှင်မှာပြည်ထနာတီရှုပ်ထွေးနေကလေးအလေးကျောင်းဥက္ကဋ္ဌတာဝန်ကိုတာဝန်တည်တည်ရုံကြီးချက်ဟီနဲ့တာဝန်ထမ်းဆောင်ခါကိုကိုလေဟန်ဆွမ်ကပရိုဆိုခါပါသည်ရဲ့။ဥရောပသမဂ္ဂအာဆီယံထိပ်သီးဆွေးနွေးပွဲကိုဗယ်ဂျီယံနိုင်ငံဗရယ်ဆယ်မြို့မှာဒီနေ့ဒီဇင်ဘာလ4ရက်နေ့မှာစတင်ကြောင်းပွားလာဖို့လို့သိရပါရယ်။ပရီနီဒန်ပြည်ခိုင်တရီမြန်မာတရားဒစီလျောက်ကိုမလေးရှားကနေပြန်ပို့ဖို့ဆုံးဖြတ်လိုက်တဲ့တဲ့တန်းကိုလေပရပါပြပါမယ်။ဆိုင်ကပရီနီဒန်ပြည်ခိုင်တရီမြန်မာပြည်သားတရားဒစီလျောက်ကိုနေရပြန်ပို့ဖို့ကွန်ခွိုက်ဒီဇင်ဘာလ7ရက်နေ့ကမလေးရှားတရားရုံးတစ်ခုမှာဆုံးဖြတ်ခါကြောဘန်ကောက်ပို့သတင်းမှာဖော်ပြထားပါရယ်။ကွန်ခွိုက်ဖေဗူလာကမြန်မာပြည်တော်နိုင်ငံရဲ့ပြောလေးကိစ္စရေးပေါ်ပေါက်ခါပြီးနောက်ပိုင်းရပ်ပဲအတော့မှာလေမြန်မာပြည်သားတထုပ်ရှိုက်စီခါကိုပရီနီဒန်ပြည်ဖို့မလေးရှားအစိုးရကတရားရုံးတစ်ခုမှာတိုးဆိုခါစွာဖိတ်ပါရယ်။တရားရုံးဘက်ကဆိုင်ကပရီနီဒန်နဲ့နိုင်ငံတော်ဆက်လက်နေတဲ့ကွန်ခွန်ပြူပြီးခါကလေးလေရှင်မမြန်မာပြည်သားတရားဒစီလျောက်ကိုရှာရှောက်မြန်မာပြည်သူပြန်လို့ပို့ဖို့ဆိုတာကိုတော့ခါမသိရသင့်လို့သိရပါရယ်။ရုပ်စီစီတီကိုအစိုးရအနေနဲ့ပြန်လို့တုံ့တန်ဖို့အလေးနဲ့တိုက်တွန်းထားရလို့မလေးရှားနိုင်ငံကြီးနိုင်ငံတကာလွှမ်းကိုင်းရှင်းတာခေါင်းနဲ့နိုင်ငံရေးခွန်လုံခွန်အဖွဲ့ကပူးတွဲညညာဆက်တစုံထုတ်ပြန်ထားပါရယ်။မြန်မာပြည်သားတရားဒစီလျောက်မှာအရှိတီနဲ့နိုင်ငံရေးခွန်လုံခွန်တုတ်ခိုင်ထားတဲ့လူတွေပါဝင်ကြောက်ယူဆပါနာ။ရုပ်လူတီစာလူအမှုကိကဲထင်းထင်းမှုအောက်မှာဟိနေလို့မလေးရှားလန်ကင်းချန်တောင်ကောင်ဖွဲအမှုဆော်ဒါရိုက်တာကက်ထရီနာမာလီယာမှုကရိုက်တာတို့ပရိုဆိုထားပါရယ်မလေးရှားနိုင်ငံမှာဒုက္ခသည်ဒီလိုတရားဝင်တမ်းမဲ့ထားကမရှိရဲ့အတွက်ကြောင့်အထောက်ထားမေးဖိပြုံးနေတဲ့လူဒီဖရိုက်တမ်းမဲ့ပနာယုံလူဒီကိုလူအမှုကိကဲဆရာဥပဒေဒီကိုရှုပါခံတော့ထိမ့်သိခိုင်တာစွာဖိုက်တယ်လို့မလေးရှားဝန်ကြီးဌာနကပြောကြားခါပါရယ်မြန်မာပြည်ထက်ကခင်ဒီဒီနဲ့ပတ်သက်လို့ဝေဖန်ပရိုက်တမှုဒီပြုလို့ခါကလေးဒုက္ခသည်ဒီလိုယူဆရတဲ့လူဒီအပါအဝါမြန်မာပြည်သားတွေကိုနေရာပြန်ပို့ဖို့မူကြောင်းနိုင်ငံတကာဥပဒေကိုချိုးဖောက်စွာဖိုက်တယ်လို့ကုလသမဂ္ဂကပြောဆိုထားတယ်လို့သိရပါတယ်။တဆယ်တင်မှာပေါ့တရော့အလိုက်နဲ့ကုန်ပြည်စည်းတီးကိုအိန္ဒိယဆိုင်တာပြသူတီးမိတိုင်လိုက်တဲ့တောင်းကိုလေပေါ်ပြပါပါမယ်။တရော့ဘက်ကထိချုပ်ထားပြီးဒီဘက်ကုန်ပြည်မြေနာမှာအိန္ဒိယနဲ့တရော့နိုင်ငံကနေစပ်တိုက်ဝတီဖိုက်ပွားခါရီအတွက်ကြောင်းအိန္ဒိယဆိုင်တာပြသူတီးစွာဒီဇင်ဘာလ7ရက်နေ့ကတရော့အလိုက်ဒီနဲ့ကုန်ပြည်စည်းတီးကိုမိတိုင်ခါခဲ့ပါတယ်။အပရိုင်လိုက်တိုက်ခိုက်မှုကြောင်းနိုင်ဖက်ဒေသတွေထိခိုက်တဲ့ရာဟိခါကကလေးအိန္ဒိယစိုက်သားတွေထိခိုက်ကြရှုံးမှုမရှိလို့အိန္ဒိယကောင်ကွယ်ဝန်ကြီးရေဂျာစင်ဂေကလွှဲတော်ထိခိုက်မက်ဒီကိုပရောခါပါရယ်ဟိမဝန္တာဟိမြောက်ပဲဟိမဝန္တာတောင်တန်းဒေသကတရုတ်ပိုင်နဲ့နေမြေထေသောမောင်ဝံဖို့တော်မဲထားရလို့လဲသူကဆက်ပြောပါရယ်တရုတ်နိုင်ငံတောင်ပိုင်နဲ့နေနမဲချောင်းထိစဲနေအရိုင်နာရှစ်ဖရာဒက်စ်ပိနေဤတောင်ဝန်နေမျိုးကိုပယ်ရလို့တရုတ်ကအခိုင်အမာဆိုထားပါရယ်နောက်ထပ်တစ်ပုံအနေနဲ့ရုရှားနဲ့တရုတ်ဘုံကြီးလျန်ဒီပစိဘိတ်ဒေသမှာပူရီကောင်လေးပြန်တန်းဆိုတဲ့အကြောင်းကိုပြောပြပါပါမယ်။ရုရှားနဲ့တရုတ်ရဲ့မဟာဗျူဟာမြောင်းဘုန်းကြီးလျန်ဒီစွာနိုင်ငံကကာကွယ်ဆိုင်ဆိုင်ပြို့လို့နှိကဲလာမှုကိုပြသရနေနေ။ဘိုဒူနီကအနောက်ပစိဖိတ်ဒေသကိုပူရီကောင်လောက်ပြန်တန်းခါခဲ့ပါရယ်။
ရုရှားလီဒါ TU-95 ဘုံကေလျန်ဒီနဲ့တရုတ်အစိုက်ကေဘုံကေလျန်ဒီသောဂျပန်ပေါင်လီနဲ့အရှေ့တရုတ်ပေါင်လီအတောင်းဆိုင်နိုင်ကောင်ပရတိုင်းခိုင်လုံရုရှားကောင်ကွေးဝန်ကြီးဌာနကပရောဂါခါရီအပောင်းစိုက်လီကြောင့်မေးတစိတပိတ်အနေနဲ့ဘုံကေလျန်ဒီသောတရုတ်နိုင်ငံသို့ပထမဆုံးကင်ဆောင်တက်ခါပြီးကေတရုတ်ဘုံကေလျန်ဒီသောရုရှားနိုင်ငံ၏လီဒါစ်ကန်ဒူသောပရတိုင်းခိုင်လုံဝန်ကြီးဌာနကထုတ်ပြန်ထားပါရယ်ရုရှားသမ္မတဗလာဒီမာပူတင်ကရောင်းရီတက်ကိုယူကရိန်းသို့ဖေဖော်ဝါရီ24ရက်နေ့ကဆင်လက်ခပြီးနောက်ပိုင်းမှာရုရှားနဲ့ဘေကျင်းကကကောက်ကွေးပူပေါ်ဆောင်မှုပိုလို့အောက်ကိုလာခပြီးကတရုတ်သာရုရှားလုံးရဲကိုဝေဖန်ဖို့ပရပတာသာငုံဆိုင်ခရီးအပောင်းမော်စကိုကိုရင်စားမှုအတော့အမေရိကန်နဲ့နေတိုကိုအပရိုက်တောင်ပနာရှာမတ်ထားရေဒဏ်ကပိတ်ဆို့မှုတွေလေးရှုံရှားခပါရယ်ဆယ်လပီကအာဂျင်တီးနားအသံသမိုက်တချောင်းကဘာဘလောင်တုံးကိုအမျိုးဆုံးကစားသမားအပိုင်းမက်ဆီဆောင်ရှင်တိုက်တောင်ဆွေးတရုံကိုပရပပီးပါမယ်ခရိုအေးရှားနဲ့ကစားခါရီ2022ခုနှစ်ကဘာဖလောစီမီဖိုင်နယ်ပွဲစဉ်မှာအာဂျင်တီးနားအတွက်ဥဆောင်ကိုတုံးယူပြီးခါရီအတန်းကောဆောင်မက်ဆီဆိုအာဂျင်တီးနားလမ်းဝိစာအတန်းတမိုက်တော်ရှောင်းမှာကဘာဘလောင်တုံးကိုအမျိုးဆုံးကစားသမားအပိုင်းဆောင်ရှင်တိုက်တောင်လိုက်ကိုတည်ရပါရီမက်ဆီဆိုကဘာဘလောင်ပြိုင်ပွဲတုံးကိုစေတကူနဲ့ကန်ဒဝန်တိုက်စမွန်ဘာဒါစတူဒါစေကိုကိုကျော်ပြဲနိုင်ခါရီတော့အခုပဲကဘာဖလောတုံးကိုအမျိုးဆုံးကစားသမားဖရိုင်လာခါဆိုပါခရိုအေးရှားနဲ့ကစားတဲ့ပွဲမှာမက်ဆီဆိုတကူသွန်တကူပါတီနဲ့ကလို့လည်းကဘာဖလောပြိုင်ပွဲမှာပုံကိုအမျိုးဆုံးကကိုဂိုးပါတီမောအမျိုးဆုံးသုံးကြိမ်ပုံကိုပါဝံပက်တဲ့မောအမျိုးဆုံးရှိုက်ကိုအထေဟင်းလာနီဆိုလေးဖိုက်ပါရီယောဘရန်ခရိုအေးရှားနဲ့ပွဲမှာဆွန်ဆောင်မွန်တီကပွဲဆိုင်လာအခုဆုံးကစားသမားဆိုကိုပါရဟင်ခါပြီးကေ2022ခုနှစ်ကဘာဖလောပြိုင်ပွဲကာလာပွဲဆိုင်ရလိုက်အခုဆုံးဆုံးလေးဆုကိုရဟင်ထပါရီယောဒူကစားသမားဘွားတချောင်းပါလေကဘာဘလောပြပွဲအကောဆုံးဆိုးစီဂရီမောင်းဆွဲခူရာဟင်ထော်ရီပြပွဲသမိုင်းအကရင်မျိုးစိုးဆိုရာသူအပရိုက်မက်တန်ဝန်ခါပါရီအာဂျင်တီးနားအသွန်ဆုံးအမရမွန်နဲ့လက်တကောင်ဝါတော်ရာဟင်လာပနာ2022ခုနှစ်ကဘာဘလောပိုလုပ်ပွဲမှာတော့ကပရန်တိုင်းမော်ရိုကိုပွဲဆက်ကအနယ်ရာဟင်ရဲ့အသားနဲ့ကဘာဘလောရှောင်မီအောင်ဆိုကိုရန်ဆိုင်ရာယူဖို့ဆိုလေဖိုက်ပါရီယုံကွေမွန်လောင်ဆိုကိုရှောက်ဖို့အတွေ့ကိုဟင်ရလို့ဘာရွန်ပရိုဆိုလိုက်တဲ့တဲ့တော့ကိုတန်ဆဲပြီးရှောင်ပါရီပရန်တိုင်းလေဝိဆောင်အသံဒုတိယအသံကိုဆော်ပရိုက်သူဘာရန်ကသူရောစာယုံကေမိုလော်နီဆော်ကိုရှောက်ရှောက်ဖို့တော့အတွေ့ကုန်ဟင်ရလို့မော်ရိုကိုနဲ့ပွဲမစားကောင်ပရိုဆော်လိုက်ပါရီဘာရန်ကကျွန်တော်ရောစာယုံကေမိုလော်နီရဲ့ဆိုရဲထောက်ရှောက်ကိုရှောက်ရှောက်နိုင်ဖို့တော့လုံလောက်တဲ့အတွေ့ကုန်ဟင်ပါရီမော်ရိုကိုအသံဟင်ခံဆိုင်ကတော့ကောက်ကုံမာနီဆော်ပါသူရောမှာယုံကေမိုဒီအမြောက်ကြီးပင်းနယ်ရဲစွန်ဆော်ရဲနဲ့အတူစိုးပေါအာအာတီတဲ့ဟင်ပါရီယန်ကောင်ခက်ခဲတဲ့ပွဲဖိုက်ဖို့တေချာပြီးတော့ပါကျွန်တော်တို့အနေနဲ့စီမီဖိုင်နယ်ပွဲကစားရဖို့ဆိုဖရိုက်ပြီးကေပိုလူပွဲရောက်ဖို့အတွက်အရာအလုံးပြစရဖို့ဖရိုက်တယ်လို့တရွန်းတာရှောင်းလုံးပွဲမှာပရိုဆိုခါပါရီမော်ရိုကိုအသံဆောင်အောက်ဆုံးမှာဘယ်လေဂျီယံစေကာတောင်းအဆောင်မှာစပင်းနဲ့ခွာတောင်းဖိုင်နယ်မှာပိုတူဂီအသံရောကိုကျော်ဖရိုက်ပြီးကေစီမီဖိုင်နယ်အစားတွေရဟင်းလာစားလဲဖရိုက်ပါရီယာဘရန်မော်ရိုကိုအသံဆောင်ကစားကားတဲ့ပွဲဆိုင်တွေအတွန်းပေးခွတ်တကောရခွန်ပလုပီထားရပါနာယန်တကောဆိုလဲကိုကိုကိုတော်မီခါဆိုဖရိုက်ကိုလဲတင်ဟင်ရပါရီဆယ်လပီကခရိုအေးရှားနဲ့ပွေပရီအတောင်ဖော်ဒီကိုမက်ဆီရှိမွိုင်းဂွန်ပြူဆိုတဲ့တောင်းကိုလေပရပါပြီးပါမယ်ခရိုအေးရှားအတောင်ကိုတုံကုန်ဂိုမီနဲ့ကိုဘက်နေရခါရီကဘာဖလားစီမီဖိုင်နယ်ပွေစဉ်ပွေပရီမှာအာဂျင်တီးနားအတောင်ကောဆိုလီယန်နဲ့မက်ဆီကအတောင်ဖော်ဒီကိုရှိမွိုင်းဂွန်ပြူစကားပရကလိုက်ပါရယ်ခရိုအေးရှားကနေရစားရီအတောင်ဖော်ဒီအသိဉာဏ်ထမ်းမှုကောင်ဖရိုက်ပနာလက်ရအောင်နဲ့ရဆိုကေကဘာဖလားကိုရာဖို့သူယူကီကိုမက်ဆီကဆိုပါရယ်ဒီပွဲမှာအတောင်သားတွေတိုင်ပါမှုခွန်အားနဲ့စိတ်ဓာတ်တွေကိုအကုန်စုံပြသခါပါရီလို့မက်ဆီကရှင်းဝဲပရော့ဆိုခါစားဖိုက်ပါရီဒီကူပွေစဉ်မှာမက်ဆီကဒုကိုသောဒုကိုဖန်တီပီခါပြီးကကဘာဗလာလိဂင်များမဲအော်တမ်ဘာစုကိုလည်းရာဟီခါပါရီအာဂျင်တီးနားအတောင်စွာကဘာဗလာနောက်ဆုံးပိုလို့ပွေစဉ်ကိုဒီနေ့ညမှာကစားဖို့ဟင်းနေပရောင်တိုင်းနဲ့မော်ရိုကိုပွေစဉ်ကအနေရရဲ့အတောင်နဲ့ဖရောင်ပန်ကစားရဖို့ဖိုက်ကိုတီးရပါရီနောက်ဆုံးတစ်ပုဒ်အနေနဲ့အင်္ဂလန်ကဘယ်ဝမ်နှုတ်တော်ကားရဲ့ဂရုံကိုတီဟီနာလီလို့အာဒီဒါပရော့ဆိုလိုက်တဲ့တောင်းကိုပရပရပြပါမယ်။အင်္ဂလန်တောင်းကနေနောက်တဲ့ကစားသမားဘင်ဝဲနှုတ်ထွက်လာတဲ့အကောင်ရောင်ကိုသီဟီနာလီလိုအာစနီနီပြအာဒီဒါကပြောရတယ်။ဘင်ဝဲစားအုပ်စုပွေးစဉ်တုန်းကအင်္ဂလန်တောင်းလဲထောင်နီပြနဲ့ပြဿနာဖိုက်တေဆိုပြီးကစီနီကောနဲ့ပွေးစဉ်မတိုက်ခါအတော့လူစောင်းကနေနှုတ်ထွက်လာခါရစွာလို့ဆိုပါရယ်။အင်္ဂလန်တောင်းဘင်ကတော့ခါဘင်ဝဲစွာပုံကိုရေးဆရာကိစ္စဒီကောင်ဖိုက်တေလိုတောင်းထုတ်ပြန်ခါကိုသိရပါရယ်။ဒါတော့ဒီကောမဆန်တဲ့လူနဲ့မရှောင်တဲ့ညီတို့ကပရပရပီလာဆိုဖရိုက်ပါရီကျွန်တော်တို့ RGB စက်မီဒီယာကထုံလောင်းတန်ဆာပြနေတဲ့အစီအစဉ်တွေကို Facebook brand website YouTube Telegram channel နဲ့ Google Podcast တို့မှာလည်းဝင်ရောက်နားထောင်နိုင်ပြီးခင် Android phone တွေတော့ RGB စက်မီဒီယာ application ကို Google Play Store မှာ download လုပ်ပနာအဆောင်သောနောက်ထောင်လို့လည်းရပါပြန်အာရခပြည်သူပြည်သားမိဖညီကောင်မောင်နှမအပေါ်လို့က
ချမ်းမာရော်နန်စိတ်ပွန်တီအီချမ်ဘရီဂေဖီရန်အသွေးတွေကကောင်းဝေးနိုင်ခဲ့ပါစီကောင်ကျွန်တော်တို့အာဂရပိဆက်မီဒီယာညီကောင်မောင်မတို့ကစူတောင်းမိတ်တာပို့တာပြလိုက်ပါရင်နောက်တော့အားပေးခဲ့တဲ့တော်လဲကျေးဇူးအများကြီးတောင်းပါရင်